မာနိုင်ငံကနေအမေရိကန်ပြည်ထောင်စုကိုရွှေ့ပြောင်းအခြေချနေထိုင်ခွင့်ကန့်သတ်လိုက်တဲ့အတွက်ရွှေ့ပြောင်းနေထိုင်မှုစ조사နေသူတွေအများပြအခက်အခဲကြုံနေရပါတယ်။မြန်မာနဲ့အမေရိကန်ပြည်ထောင်စုဆက်ဆံရေးပုံမပြေလည်စေဖို့လိုအပ်နေတဲ့အချိန်မှာသမ္မတဒေါ်နယ်ထရမ့်ကမြန်မာနိုင်ငံကိုပြည်ဝင်ခွင့်ဗီဇာကန့်သတ်တဲ့နိုင်ငံတွေဆင်ထဲမှာထည့်သွင်းလိုက်တဲ့အတွက်ဒါဟာရေရှည်မှာနိုင်ငံဆက်ဆံရေးကိုထိခိုက်စေနိုင်တယ်လို့ BACI မြန်မာအမေရိကန်လူမှုကွန်ရက်ရဲ့အသင်းရဲ့အမှုဆောင်ညွှန်ကြားရေးမှူးအီလိုက်ဇာဖာနီကပြောပါတယ်။အီလိုက်ဇာဖန်နီကိုဝါရှင်တန် DC မြို့က VOA ရုံချုံမှာကုဇော်ဝင်းလိုက်ကတွေ့ဆုံမေးမြန်းထားပါတယ်။အီလိုက်ဇာအခုလို VOA ကိုလာရောက်တွေ့ဆုံမေးမြန်းခွင့်ပြုတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဆိုတော့ကျွန်တော်တို့ကြားတာကဒီမှာရှိနေတဲ့လူတွေကိုကူညီတယ်မြန်မာပြည်ကလူတွေကိုကူညီနိုင်ဖို့စ조사တယ်ဆိုတဲ့နေရာမှာပညာရေးကဏ္ဍကလည်းအများကြီးပါတယ်လို့ကြား။ဟုတ်ကဲ့။ပညာရေးရဲ့ပါဝင်ပတ်သက်မှုကဘယ်လောက်ထိကြီးမားတယ်လဲ။ကိုလိုက်စားရဲလုပ်ငန်းတွေထဲမှာပြောပြလို့ရအောင်ဟုတ်ကဲ့ပညာရေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ community ကိုအကူအညီပေးလာတာ7နှစ်ရှိပါပြီအဲ့မှာကျွန်တော်တို့ program နဲ့ service provision ဆိုပြီးတော့ကျွန်တော်လှုပ်ဆောင်နေတဲ့အချိန်မှာအာ reseller အနေနဲ့ကျွန်တော်တို့ပထမအရေးကြီးတဲ့အချက်ကတော့အောင်မြင်မှုအချက်ပေါ့လေအဲ့ဒါကတော့ college တန်းဟိုကပြီးခဲ့တဲ့ရှင်းနေမှာ100မှာ40 300ခန့်လို့ရှိတဲ့နေရာမှာမနစ်ကဆိုလို့ရှိရင်90ရာခိုင်နှုန်းတက်သွားပါပြီ။ဟုတ်နှစ်ဆလောက်ကိုတက်သွား။နှစ်ဆလောက်တက်သွားတယ်။ကျွန်တော်တို့ဒီတနိုင်ငံလို့အမေရိကန်နိုင်ငံမှာဒီမိုကရက်ဖစ်တခြားလူမျိုးတွေထက်ဆိုင်ကျွန်တော်တို့အာသာနေတယ်ကျွန်တော်တို့တွေးရှိရပါတယ်။အာသာနေတာကိုလည်းကျွန်တော်တို့တွေးရတယ်။ဒါမြန်မာလူမှုအသိုင်းအဝိုင်းလို့မဟုတ်အသိုင်းအဝိုင်းပဲ။ဟုတ်ကဲ့။ဒါကတော့အမေရိကန်မှာရှိနေတဲ့မြန်မာအသိုင်းအဝိုင်းပေါ့။ဟုတ်ကဲ့။ဆိုတော့မြန်မာပြည်ထဲမှာရှိနေတဲ့လူတွေအတွက်ကောကူညီလှုပ်ဆောင်ပေးနေတာရှိတာပညာရေးအရာပဲဖြစ်ဖြစ်တခြားကဏ္ဍတွေရော။ဟုတ်ကဲ့။ပထမဆုံးကကျွန်တော်တို့ဒီအမေရိကန်နိုင်ငံနဲ့မြန်မာနိုင်ငံဆက်ဆံရေးဆက်သွယ်မှုအကောင်းဖို့အရေးကြီးတယ်လို့ကျွန်တော်တို့မြင်တယ်။သူတို့ bilateral တနိုင်ငံနဲ့တနိုင်ငံအကြားဆက်ဆံရေးကောင်းဖို့လိုတယ်လို့ကျွန်တော်တို့ရက်ဖက်ကနေပြီးတော့မှလူထုအနေနဲ့ပါဝင်ကူညီဖို့လိုတယ်ဆိုတာကိုလည်းကျွန်တော်တို့တိမှတ်ပြုတယ်။ MBSCI ကဒီ policy conversation ပေါ့လေ။ဒီမူဝါဒပိုင်းဆိုင်ရာဒီ American ဆိုရနေပြီးတော့မှမြန်မာမှာထားတယ်မူဝါဒကောင်းအောင် constructive ဖြစ်အောင်ကျွန်တော်တို့မြန်မာနိုင်ငံအတွက်တမကားပဲနဲ့အမေရိကအတွက်လည်းကောင်းမယ်အဝင်းဝင်းအားလို့အတွက်ကောင်းတဲ့ဟာဖြစ်အောင်ကျွန်တော်တို့က advocacy ဝင်တာဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီလိုမြင်ပါတယ်အမေရိကနိုင်ငံဟာဆိုလို့ရှိရင်ခုကျွန်တော်တို့3သိန်းလောက်ရှိနေပြီမြန်မာတွေကဒီ3သိန်းတွေကပညာလည်းရယူကြတယ် college degree တွေလည်းရကြတယ် business လုပ်တဲ့လူတွေလည်းရှိတယ်အမျိုးမျိုးနဲ့ဒီမှာအောင်မြင်နေကြပါပြီဒီအောင်မြင်နေတဲ့လူတွေနဲ့သူတို့ရဲ့ network ကိုပူပေါင်းပြီးတော့မြန်မာဘက်ကိုအဲ့ resource recycle ပေါ့လေဒီဟာကျွန်တော်တို့ဒီကျွန်တော် resource တွေကိုမြန်မာအတွက်ကျွန်တော်ဘယ်လိုပြတုတ်ချရမလဲဆိုတာကိုကျွန်တော်တို့ဒီ mechanism system ကို design လုပ်နေပါတယ်အဲ့တော့အဲ့မှာပညာရေးလည်းပါတယ်ဒီလူမှုရေးလည်းပါတယ်ပြီးလို့ရှိရင် culture ဒီရင်းချင်းမှုပေါ့ရင်းချင်းမှုလည်းပါတယ်ပြီးရင် business ပေါ့ဒီ business investment foreign direct investment commerce trading ဒီဟာတွေအားလုံးကကျွန်တော်တို့နိုင်ငံအတွက်အကျိုးပြုမြေအထူးတစ်ဖြစ်ဒီကျွန်တော်တို့ democratic lance ပေါ်မှာတွားနေတဲ့အချိန်မှာအရေးကြီးတယ်ဆိုပြီးတော့မှဒီဟာကျွန်တော်တို့လှုပ်ဆောင်နေတာဖြစ်ပါတယ်အစောကကိုအလိုက်ဇာပြောတာဒီမူဝါဒရေးဆွဲနေတယ်ပြောတယ်အဲ့ဒါကောဘယ်လောက်လောက်ဆိုရင် account ထဲဒီမူဝါဒရေးဆွဲလို့ PC မလဲaccount ထဲပေါ်တဲ့လုပ်ငန်းတွေဘယ်လိုစနိုင်မလဲဒီမူဝါဒရေးဆွဲတယ်ဆိုတဲ့နေရာမှာကျွန်တော်တို့ကဒီ American နိုင်ငံချင်းဝင်ကြည့်ဌာနကိုကျွန်တော်တို့ဟိုတစ်နှစ်မှာ3ချိန်လေ့ကျင့်စသဖြင့်ကျွန်တော်တို့ဒီ recommendation ပေးပါတယ်ဆိုတော့ဥပမာအဖြစ်အခုကျွန်တော်တို့တွေးဆနေရတဲ့ peace process မှာရယ်ပြီးလို့ရှိရင်ကျွန်တော်တို့ခဏခဏပြောတာသူတို့စီမှာကျွန်တော်မြန်မာနိုင်ငံရဲ့ political ပြဿနာနိုင်ငံရေးပြဿနာတည်ethnic conflict မှာပဲမူတည်တယ်ဒီ ethnic conflict ကိုကျွန်တော် resolve မလုပ်မချက်ကဒီနိုင်ငံရေးပြဿနာဖြေရှင်းနိုင်မှာမဟုတ်ဘူးဒီနိုင်ငံရေးပြဿနာဖြေရှင်းနိုင်ဖို့ကဒီ constitution နဲ့ institution တွေကိုကျွန်တော်တို့ပြန်လုပ်ဖို့လိုတယ်ဒီပြန်လုပ်ဖို့လမ်းစဉ်ရအကောင်းဆုံးကဒီ 21st century peace process မှာပဲဖြစ်တယ်အဲ့ဒီ peace process ကို27ရာစုပြင်လာတာဆိုပြီးလို့ကိုအကောင့်တွေဖော်ဖို့ပဲဖြစ်တယ်ဒီလမ်းစဉ်account for pool ကကျွန်တော်တို့အားလုံးဝိုင်းဝန်းမှရမယ်ဝိုင်းဝန်းတဲ့နေရာမှာ American ဆိုရတော်တော်တည်ရှိကြည့်တယ်ပတ်စံအင်အားလူအင်အား moral support အဲ့ဒါတွေအားလုံးပေးဖို့ကျွန်တော်တောင်းဆိုထားတယ်ဟုတ်ကဲ့ဒါပေမဲ့တခုရှိတာ setback ပဲဆိုကြပါစို့เนาะဒီ
ောနောက်ကြောင်းပြန်သွားစရာအကြောင်းဖြစ်လာတာကဒီပြီးခဲ့တဲ့ဇန်နဝါရီလကုန်မှာပဲသမ္မတထရမ့်ကနေပြီးတော့ဒီ presidential proclamation ဆိုပြီးတော့သူကပြည်ဝင်ခွင့် visa ကန့်သတ်တဲ့အမိန့်ညွှန်ကြားချက်ကိုသမ္မတအမိန့်ညွှန်ကြားချက်ထုတ်ပြန်လိုက်တော့လူတွေတော်တော်လေးအဲ့ထက်မှာအရင်တော့ကတော့သူကအာဖရိကတို့ဒီအရှေ့အလယ်ပိုင်းနိုင်ငံတွေသူကြီးညာခဲ့တာရှိတယ်ဒါပေမဲ့အခုခေါက်မှာကမြန်မာနိုင်ငံလည်းပါလာတော့လူတိုင်းကတော်တော်အာတော့ဖြစ်သွားခဲ့တယ်ပေါ့နော်ဆိုတော့အဓိကကတော့သူကတော့ဟိုပြည်ဝင်ခွင့် visa ကန့်တက်တယ်ဆိုတော့ဂန္ဓာအလိုက်ပဲသူကကန့်တက်ထားတာဆိုပေမဲ့လည်းမြန်မာနိုင်ငံကိုဒါတိုက်ရိုက်ထိခိုက်စေတဲ့ဟာတွေပါလာတာပေါ့နော်ဟုတ်ကဲ့ဆိုတော့ဘလို့ဟာတွေကိုထိခိုက်စေတာလဲဟိုကျွန်တော်တို့နည်းနည်းရှင်းပြပေးပါဟုတ်ကဲ့ presidential proclamation PP ပေါ့လေအဲ့ဒါဒီနှစ် general 31ရက်မှာ president ကနေထုတ်လိုက်တာဖြစ်တယ်အဲ့မှာကျွန်တော်မြန်မာလည်းပါခဲ့တယ်အဲ့မှာပါတဲ့ visa ban ဆိုတဲ့နေရာမှာ restriction ပေါ့လေ restriction ပြတာ immigrant visa ဒီရွှေပြောင်းနေထိုင်မဲ့ visa ကိုသူတို့ပိတ်လိုက်တာဖြစ်တယ်အဲ့မှာလည်း exception ရှိတယ်ဥမာအဖြစ်ဒီမြန်မာ national ဖြစ်တော်လည်းပဲ American နိုင်ငံအတွက်အစိုးရအတွက်အလုပ်လုပ်ခဲ့တဲ့လူတွေကို exception ပေးတာတွေလည်းရှိတယ် religions အတွက်နဲ့အလုပ်လုပ်မဲ့လူတွေ exception ပေးတာတွေလည်းရှိတယ်လို့ကျွန်တော်တို့သိတဲ့လောက်တော့သိထားတယ်တော်တော်လည်းပဲဒီအမေရိကန်မှာကျွန်တော်တို့3သိန်းလောက်ရှိနေပြီကျွန်တော်မြန်မာကလူတွေအများဒီမှာတော်တော်များများတရားမှာ90ရာခိုင်နှုန်းလောက်က citizen ဖြစ်နေပြီအဲ citizen မှာသူတို့လက်များတွေရှိသေးတယ်တာသမီလည်းရှိတယ်သူတို့အဖေမေတွေလည်းရှိတယ်ဆိုတော့သူတို့ခေါ်မယ် solution ခံနိုင်အဖြစ်တော့ဒီ immigrant visa နရှိပြောင်း visa နဲ့ပဲသူတို့ခေါ်တာဖြစ်တယ်ဆိုတော့ဒီဟာတွေအားလုံးတိုက်ရိုက်သွားပြီးတော့ထိသွားတယ်ထိသွားတယ်ဆိုတဲ့ဟာတိတ်ရောက်တယ်ဆိုတော့အဲ့ဒီတိမကားဘူးကျွန်တော်တို့ကဒီလိုမြန်မာနဲ့အမေရိကန်နိုင်ငံဆက်ဆံရေးပြေလည်ဖို့ကျွန်တော် resource တွေတော်တော်လိုအပ်နေတဲ့အချိန်မှာဒီလိုဖြစ်သွားတော့ဒီ long term implication တွေရှိနိုင်တယ်လို့ကျွန်တော်တို့ကယုံကြည်ရှိမှာကျွတ်တဲ့အောင်မှုတွေရှိကျွတ်တဲ့အောင်မှုတွေရှိလာအဲ့တော့ဒီဟာတွေကိုကျွန်တော်တို့အများဆုံးနဲ့ lift a wave လုံနိုင်ရကျွန်တော်တို့ step ယူနေပါတယ်အဲ့ဒီ step တွေကပါလဲဆိုလို့ရှိပြမအနေနဲ့တော့ဒီဟာပဲနှစ်ယောက်မိသားစုပဲနှစ်ယောက်လောက်ဒီ American မှာရှိတယ်မြန်မာတွေထိမလဲဆိုတော့ကျွန်တော်တို့တည်ပူနာလဲဖို့ပြမရေးကြည့်တယ်အဲ့ဒီတော့ကျွန်တော်တို့ survey ယူနေတယ်အဲ့ဒီ survey ယူပြီးတော့မှဒီ number တွေနဲ့တွဲပြီးတော့အဲ့ဒီ number တွေကိုမြည်ပြီးတဲ့နောက်အဲ့ဒီပုံမှာခြေခါပြီးတော့ကျွန်တော်တို့ကဒီဘက်ကျွန်တော်တို့လုပ်ဖို့ကပဲမိတ်ဆွေဒီ Congress အားရယ် State Department ရယ်ပြီးတော့မှ Community Members ရယ်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံအစိုးရကိုလည်းပါဝင်လာဖို့လိုအပ်လိမ့်မယ်လို့ကျွန်တော်တို့မြင်ပါတယ်အဲ့ဒါပေါင်းပြီးတော့မှအမြန်ဆုံး lift ဒီကွင်းလွှတ်ခွင့်ရအောင်ကျွန်တော်တို့ကစစ်ဆင်ရုပ်သိမ်းပေးဖို့ပါနော်ဟုတ်ကဲ့ပြည်ယူဒါပေမဲ့ American သမ္မတရယ်ဒီသမ္မတ Donald Trump ရဲ့ကြီးညာချက်ထက်မှာသူကအသေးစိတ်ဖော်ပြထားတာကမြန်မာအစိုးရဘက်ကဒီအမေရိကန်အစိုးရလိုချင်တဲ့ပူးပေါင်းဆောင်ရွက်မှုတွေပေါ့နော်ဟိုလိုက်နာခြင်းမရှိဘူးလှုပ်ဆောင်ခြင်းမရှိဘူးဆိုတဲ့အကြောင်းပြချက်သူကအသေးစိတ်သူကြီးညာချက်ထက်မှာတော့အသေးစိတ်ဖော်ပြထားပါနော်ရေဘွားအဖြစ်တော့ဒီအမေရိကန်အစိုးရဖြစ်စေချင်တဲ့ပုံစံလေးလှုပ်တဲ့တဲ့အလုပ်တွေကိုမြန်မာအစိုးရဘက်ကပူးပေါင်းဆောင်ရွက်ခြင်းမရှိဘူးလှုပ်ဆောင်ခြင်းမရှိဘူးဒါကြောင့်မလို့မြန်မာနိုင်ငံကိုဒီစီးရင်ထဲမှာထည့်ရတယ်ဆိုသူကပြောထားတော့ဘာဒီမှာမြန်မာအစိုးရဘက်ကလိုအပ်ချက်ရှိနေတာလဲကိုအလိုက်စားတော့ဘယ်လိုနားလဲထားလဲဟုတ်ကဲ့အဲ့ဒီမှာဖြည်းဖြည်းမှသူတို့အတိအကျပြောထားတာတော့ security လို့ချူရေးကိုအကြောင်းပြထားတာဖြစ်တယ်အဲ့လို့ချူရေးမှသူတို့ဆက်လက်ပြီးတော့မှပြောတာဒီ identity management information ကိုမြန်မာဆိုရ electronically နဲ့ကျွန်တော် American ဆိုရမပေးနိုင်သေးဘူးလို့ passport တို့ဘာတို့မှဟုတ်ကဲ့ passport တို့ဒီ identity managementဆိုတော့အဲ့ဒါတော့သူတို့အကြောင်းပြတာပဲလို့ကျွန်တော်တို့ကတော့မြင်ပါတယ်ဒါပေမဲ့ဒီကျွန်တော်တို့မြန်မာဆိုရပိုင်းကနေပြီးတော့မှထလှုပ်ပြီးတော့လှုပ်ရမယ့်ပိုင်းတွေလည်းရှိကောင်းရှိနိုင်တယ်ဆိုတော့အဲ့ဒီတော့လည်းကျွန်တော်တို့ဆက်လက်ပြီးတော့မှလက်တွဲပြီးတော့မှလုပ်ဖို့လည်းအဆင်သင့်ဖြစ်ပါတယ်အရေးကြီးဆုံးကတော့ဒီ policy ကကျွန်တော်တို့အမြင်အရဆိုလို့ရှိရင်မလုံလတ်အပ်တဲ့ပြည်သူလူထုတွေကိုတော်တော်လေးထိပါတယ်လို့ကျွန်တော်တို့မြင်တယ်ပြီးတော့မြန်မာနဲ့ American ဆိုရရဲ့ဆက်ဆံရေးကိုလည်းထိပါတယ်ဆိုတော့ဒီဟာကိုကျွန်တော်တို့အများဆုံးဖြုတ်နိုင်အောင်ကျွန်တော်တို့ကစ조사လုပ်သွားဖို့ပါပဲရှိပါတယ်ဟုတ်ကဲ့အဲ့တော့ပြီးခဲ့တဲ့ဒီဟိုမကြတဲ့ခင်ရပိုင်းအတွင်းကပဲကိုအလိုက်စားတို့ဒီနေတဲ့ဒီ Indianapolis Indiana ပြည်နယ်က Indianapolis မြို့မှာဒီမြန်မာအတိုင်းဝိုင်းနေတဲ့တွေ့ပြီးတော့အခုဒီသမ္မတထရမ့်ရဲ့ကြီးညာချက်နဲ့ပတ်သက်ပြီးဟိုမ
မြန်မာနိုင်ငံသားတွေရဲ့စိုးရိမ်မှုတွေ concern တွေပေါ့နော်သူတို့ဟိုသိကျင်တာတွေတွေ့ဆုံဆွေးနွေးပွဲလုပ်ကြတယ်ပြောတယ်ဟုတ်ကဲ့အဲ့တော့အဲ့တွေ့ဆုံဆွေးနွေးပွဲမှာကောဒီမြန်မာအတိုင်းဝန်ကြားတဲ့မှာပေါ့ဟုတ်ကဲ့ဒါဒီဟာကိုသူတို့ဘလို့နားလည်ထားသလဲဟာတွားပြီးငါတို့တော့လာလို့မရတော့ဘူးသမရထွန့်အစိုးရငါတို့အစွေမျိုးတွေဘာတွေလာလို့မရအောင်ပိတ်ပလိုက်ပြီလို့ဟုတ်ကဲ့အဲ့လို blanket ပေါ့နော်ဟုတ်ကဲ့ဒီဘူကခြုံပြီးအဲ့လိုပဲအားလုံးတင်ကြုံပြီးနားလည်လာဒါမှမဟုတ်လည်းအသေးစိတ်နားလည်ကြသလားသူတို့ဘက်ကစိုးရိမ်တဲ့မေခွန်းနေရာဘာတွေဟုတ်ကဲ့အဲ့ဒီမှာလူတွေတော်တော်တက်လာတယ်ပြီးတော့နေတိုင်းလိုပဲကျွန်တော်တယ်လီဖုန်းနဲ့ခေါ်တယ်မေးတယ်ဆိုတော့တော်တော်များများကအကောင်းဆုံးနားမလဲတဲ့ပိုင်းတွေလည်းရှိသေးတယ်ခုလောလောဆယ်တကားတယ်ဒီ PP ကထွက်လာတော့တချို့တွေကအားလုံးဗီဇာကိုပိတ်ထားပြီးပြီဆိုတဲ့ဟာဖြစ်မလားဆိုတဲ့စိုးရိမ်တဲ့လူတွေလည်းရှိတယ်ဆိုတော့ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ဒီ community ကိုဒီ PP ဆိုဒီမှာဒီ immigrant visa ကိုပဲထိတယ်ဆိုတာကိုကျွန်တော်တို့ explain လုပ်နိုင်ဖို့သူတို့အကောင်းအနာလေအောင်လုပ်နိုင်ဖို့လုပ်တယ်ပြီးလို့ရှိရင်ဒုတိယအချက်အနေနဲ့ကတော့ဒီရှောက်တဲ့နေရာမှာကိုယ့်ရဲ့လင်မယားပဲဖြစ်ဖြစ်ကိုယ့်ရဲ့မိသားစုဝင်တွေကို petition လုပ်တဲ့အချိန်မှာဒီရပ်တင်မလားမရပ်တင်ဘူးလားဆိုပြီးတော့မေးတဲ့လူတွေလည်းရှိတယ်မရပ်တင်ဖို့ဆက်လက်လုပ်ဖို့ပါပဲဒီဟာဘယ်လောက်ကြာမလဲတနည်းလားနည်းလားကြာမယ်ကျွန်တော်အများဆုံး lift လုပ်ဖို့ကျွန်တော်တို့ဆောင်ရွက်သွားမယ်လက်တွေပြီးတော့မှလုပ်သွားမယ်ပြီးတော့ကျွန်တော်တို့ဒီ American တာယုံရန်ကုန်နဲ့လည်းကျွန်တော်အဆက်အသွယ်ရှိတယ်သူတို့နဲ့ပူးပေါင်းပြီးတော့လုပ်မယ်ဆိုတော့အများဆုံးတရားကို lift လုပ်နိုင်အောင်ကျွန်တော်တို့ကြိုးစားဖို့ပဲရှိတယ်ဆိုတော့ဒီ survey လုပ်တဲ့နေရာမှာလည်းပံဝေဖို့ကျွန်တော်တို့ဒီ American မှာသူတို့ကဘာတွေမေးကြလဲဗမာတွေဗမာပြည်ကရောက်နေကြတဲ့သူတွေကသူတို့တော့ဟာကျွန်တော်ကတော့ကျွန်တော်မြို့သမီးကိုခေါ်ဖို့ရှိတယ်သိတယ်မလားဒါပေမဲ့ဒီဟာကြီးထုတ်လိုက်တော့ကျွန်တော်ဒုက္ခရောက်နေပြီဆိုတော့လက်တွေ့ဒုက္ခရောက်နေတဲ့သူတွေရှိသလားဒါမှမဟုတ်လည်းမဖြစ်သေးတာကိုကြိုးပြီးစိုးရိမ်နေကြတာရှိတာပေါ့ရှိတယ်ဥပမာပေးလို့ရတယ်ဥပမာအဖြစ်တချို့လူတွေကဒီသူတို့ရဲ့အဖေအမေနဲ့ petition file ပြီးတာရှိတယ်တချို့လူတွေကသူတို့သားသမီးအတွက် file ပြီးတာဖြစ်တယ်တချို့လူတွေကသူတို့ရဲ့လင်မယားအတွက် file ပြီးတော့မဟုတ်ကဲ့3လ4လလို့ကျွန်တော်တင်ထားတယ်အဲ့ဒါပြတဲ့အမှရောက်ပြီလေ visa ရပြီလားဘယ်လိုဖြစ်မလဲကျွန်တော်မျှော်လင့်လို့ရသေးမလားဆိုတဲ့စိုးရိမ်မှုတွေလည်းရှိတယ်ဆိုတော့ဒီ family အတိုင်းဝိုင်းကိုအခု file ပြီးတာ process သွားနေတဲ့လူရှိတယ်လို့အခု file ဒီရှောက်ဖို့ပေါ့ရှောက်ချင်တဲ့လူတွေရှောက်တော်မဲ့လူတွေလည်းရှိတယ်။ပြီးလို့ရှိရင်လည်း family မရှိသေးဘဲနဲ့ family ကိုရဲ့လင်မယားကိုအမျိုးသမီးပဲဖြစ်ဖြစ်မြန်မာမှာသွားပြီးမှလက်ထပ်ဖို့ဆင်ဆင်နေတဲ့လူတွေလည်းရှိတယ်။ဆိုတော့ဒီမှာတင်းတဲ့အတိုင်းပဲဒုက္ခတွေလည်းဆိုလို့ရှိရင်တော်တော်များများကဒီ single အနေနဲ့ပဲရောက်လာကြတယ်ဆိုတော့ဟိုဘက်ကိုသူတို့လင်မယားသွားယူဖို့ဆင်ဆင်နေတဲ့လူတွေအများရှိတယ်။ဆိုတော့ကျွန်တော်တို့ထင်ပါတယ်အခုအတိအကျတော့ပြောလို့မရသေးဘူး။percentage တော်တော်များများထိတယ်လို့ကျွန်တော်တို့မြင်ပါတယ်အဲ့ဒီတော့ဖြတ်သိပ်ဖို့ပဲကျွန်တော်တောင်းချင်တယ်ဟုတ်ကဲ့ဝေလိုက်စားအခုလိုဖြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့